ငွေငွေရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးနာမောင်လွင်အားဗြိတိန်နိုင်ငံသားရေးနှင့်တနတာရာရေးဝန်ကြီးမစ္စတာဝီလီယမ်ဂျက်ဖာစိတ်ဦးဆောင်သောကိုယ်စားလှယ်ဖွဲ့သည်ဒီကနေ့မနက်စနေနိုင်15မိနစ်မှာအစိုးရဝန်ကြီးရုံးမှတောင်းရောက်တွေ့ဆုံပြီးနိုင်ငံဆက်ဆံရေးနှင့်ပူးပေါင်းဆောင်ရွက်ရေးဆိုင်ရာများတူးမြင့်နိုင်ရန်နှင့်ဆက်လင်းပြီးဆွေးနွေးညှိနှိုင်းကြပါသည်။ ပြည်ထောင်စုဝန်ကြီးဌာနတနတာရာဝန်ကြီးနှင့်အဖွဲ့သည်မနက်9:15မိနစ်မှာနေပြည်တော်သို့ရောက်ရှိပြီးညနေပိုင်းမှာအထူးလေယာဉ်ဖြင့်ရန်ကုန်မြို့သို့ဆက်လက်ထွက်ခွာသွားပါသည်ရှင်။